မလေးတိုင်းဒေသကြီးကြောက်စက်ခရိုင်မီးသက်ဦးစီးဌာနတွင်တဘာဝဘေးအန္တရာယ်ဖြစ်ပေါ်လာပါကအချိန်နှင့်တပင်ညီတုံ့ပြန်နိုင်ရေးခရိုင်မီးသက်တပ်ဖွဲ့ဦးစီးမှုဦးစောတွင်ဦးဆောင်မှုနှင့်ရှာဖွေကလေးအဖွဲ့များရှာဖွေကလေးပစ္စည်းများအသစ်စုဖွဲ့ထားရှိမှုများကိုမေလ23ရက်ညနေ4နာရီကတာဝန်ရှိသူများကကြီးစုစစ်ဆေးကြကြောင်းသိရပါသည်ရှာဖွေကလေးပစ္စည်းများအသစ်စုဖွဲ့ထားရှိမှုများစစ်ဆေးရမှာကြောက်ဆဲခရိုင်တဘာဝဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဖွဲ့ဥက္ကဋ္ဌခရိုင်စီမံအုပ်ချုပ်အဖွဲ့ဥက္ကဋ္ဌဥအောင်မြို့သိမ်းနှင့်ဖွဲ့ဝင်များမြို့နယ်စီမံအုပ်ချုပ်ရေးဖွဲ့ဥက္ကဋ္ဌနှင့်ဖွဲ့ဝင်များကတဘာဝဘေးအန္တရာယ်ဖြစ်ပေါ်လာပါကရှာဖွေကလေးပစ္စည်းများအသစ်စုဖွဲ့ထားရှိမှုများကိုခရိုင်မိသက်ဦးစီးမှုကရေပြင်တက်ကယ်ခြင်းတစ်ပင်ပြိုလဲမှုများခုတ်ထွင်ရှင်းလင်းခြင်းပြိုကျဆောက်အုပ်များတွင်ပိတ်မိနေသူတွေကိုဝင်ရောက်ကူညီကယ်ဆင်းရေးအတွက်သုံးပြုမည့်ရှာကူညီကယ်ဆင်းစာဖွေရေးပစ္စည်းများအသက်ကယ်ကြိုးမျိုးမျိုးနှင့်ရှာဖွေကယ်ဆင်းရေးအဖွဲ့ဖွဲ့စည်းထားရှိမှုအခြေအနေများကိုရှင်းလင်းပြောကြားခဲ့ပြီးခရိုင်တဘာဝဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုအဖွဲ့ဥက္ကဋ္ဌကမိသက်တပ်ဖွဲ့ဝင်များအနေနဲ့တဘာဝဘေးအန္တရာယ်ဖြစ်ပွားလာပါကနှင်းမြန်စွာတုံ့ပြန်နိုင်စေဖို့အတွက်ထိခိုက်ပျက်စီးမှုရုံနေစေရေးအုပ်ချုပ်ရေးအဖွဲ့လုံခြုံရေးအဖွဲ့တရင်ပြန်ကြားရေးအဖွဲ့ကျန်းမာရေးစောင့်ရှောက်မှုအဖွဲ့ယင်းရန်ရေးအဖွဲ့ထောက်ပံ့ပို့ဆောင်ရေးအဖွဲ့နဲ့အခြားလူမှုကယ်ဆယ်ရေးအဖွဲ့များနဲ့ချိတ်ဆက်ဆောင်ရွက်သွားရေးမှာကြားခဲ့ကြောင်းသိရပါတယ်ကျွန်တော်ကတော့ကြောက်စက်ခရိုင်မိသက်ဦးစီးမှုလက်ထောက်ညင်ကြမ်းမှုဦးစောလွင်ဖြစ်ပါတယ်ခင်ဗျာဘာပဲရင်ကြောက်လာဘောရှာဖွေကယ်ဆယ်များဆောင်ရွက်ရန်အတွက်ရှာဖွေကယ်ဆယ်တပ်စု35ဦးဖွဲ့စည်းလေ့ကျင့်ဆောင်ရွက်ရရှိပါခင်ဗျာဘာပဲရင်ကြောက်လာခဲ့လို့ရှိရင်လည်းရေကြီးရေရှမ်းဖြစ်ပွားခဲ့လို့ရှိရင်ကျွန်တော်တို့အသက်ကယ် speed boat စီးကျွန်တော်တို့လိုက်ကြက်ကအထည်250အသက်ကယ်ဘောဆယ်ဘောဆယ်ခွင်းအသက်ကယ်ကျူးကျွန်တော်တို့စုဖွဲ့ထားရှိလည်းရှိပါဒါအပြင်ကျွန်တော်တို့တစ်ပင်ကျိုးတာတစ်ပင်လဲတာလမ်းပိတ်တာလို့ကြားလို့ရှိရင်လည်းကျွန်တော်တို့ဖယ်ရှားဖို့အတွက်ကျွန်တော်တစ်ခရိုင်လုံးမှာချိန်စော16လက်ရှိပါခင်ဗျာစုဆောင်ထားရှိလည်းရှိပါတယ်တက်တာဆောက်ဦးတွေပြိုကျတဲ့အခါကြားလို့ရှိရင်ဖယ်ရှားဖို့အတွက် demolition engine cutter ကျွန်တော်တို့ရှာဖွေကစေးပစ္စည်းတွေစုဆောင်လေ့ကျင့်လည်းဆောင်လည်းရှိပါခင်ဗျာကြောက်စက်ခရိုင်ပြတ်ဆက်ကပြပို့တာဖြစ်ပါတယ်ရှင်